ရခိုင်မှာအယောင်ကလျက်စိတ်မိတိရာရှိခါရီကြီးရော်ဒီစာမုံတိုက်တိုက်ခဲ့ပြီလို့လီလာနေပေါကာလာရီအချိန်ထိလျက်စိတ်မိပြေလိုမရာတင်လို့ဆိုပါရီမူခမုံတိုက်တိုက်ခဲ့မုံကောင်ကြောက်တော့ပုံနာကျွင်ရတိတော်မရာဦးမောဗရာမရီဘုံပေါတော့ဘူးတိတော်နဲ့မောင်တော်စာရီမူနီတီမှာရှဲဆိုင်မိတိုက်ဒီနဲ့နီယံဆောင်ဦးဒီပိုလီပြစီခါရပါရီအခုဆိုကြီးလီလာကပြေဆိုကြီးလီတော့တချိုးတော်ဒီမှာရှဲဆိုင်မိပြေလိုမရာခဲ့တီတို့ဒီတာခဲ့ဒီကပရောခဲ့ပါရီလာရှိမလို့ထားမှာရှေဆိုင်မီဒီပရာနိပြဖိုက်ကလေးတော့အယွန်ကရှေဆိုင်မီရာခါရီကြည့်တော့ဒီမှာအခုရှိတီရှေဆိုင်မီမာရာတိရဲ့တော်နဲ့ရှေဆိုင်နဲ့လီပဲလောက်ကင်ရာရီလုံငယ်တီအခါခိဖိုက်နေကြရာရီလို့သိရပါရီရှေဆိုင်မီမာရာပါတိလာရီလုံလာရဲအပိကေဇာရှင်အားဟုတ်စော်လေးတူမှာတခုအတီကြလည်းမရှိပါနဲ့လူတာတိုင်ဒီပိုင်ဝင်တာပရာဆောင်ပါဟောဗျာအင်တွန်လိုက်ဒီဝိုင်လိုက်ဒီတာတခုလေးဆိုင်ကြတာမရှိပါသေးအခါခိတီတာအများကြီးပါဗျာမှတ်ရဲကျွန်တော်တို့ကရှေဆိုင်တစ်ခါကြားခဲ့အချိန်ကုန်လေးတာတာရဲငုံလုံးလေးကြလေးတာတာပါရင်အခုကလုံငယ်ဘက်ဆိုင်ဆိုလေအများကြီးထိခိုက်ပါလေမင်းဇာတီဝေရရဲမင်းဇာတီနဲ့နှိုးရရဲချာပရိုရဲ့ဘက်မှာဆိုလေကျွန်တော်တို့ထောင်းတီဝေရရဲမတူတိခါရဲဘက်တီရှိပါလေရှေဆိုင်မီမရှိသီလို့ဖုံအာဖရီမလုံးအစားရှိစို့ရို့ကိုဖိတာ15,000-5,000လောက်အထိပြပြကြီးအာဖရီနေကြရရီလူလေးပရောခဲ့ပါရီလာရှိအချိန်ထိရှဲဆိုင်မီမာရာတိရီရဲ့တော်နဲ့ထမော့ဟွန်ရှာပရီနဲ့ကြောင်းသားကြောင်းသူဒီစာဖဲဆော်မှာအခါခိဖိုက်နေကြရတယ်လို့လေဒီသားခဲ့ဒီကပြောခဲ့ပါရီမလဲဆိုင်မီမာရာတိရီကူရှဲဆိုင်မီနာဘူကထမထမ်းနေပါတော့ပွဲလာကဘာထမ်းတီဝေရပါနဲ့ထမ်းတီစီတီလို့ဒါစင်းမြပါမင်းယာမိမရာကျော်ဆောင်မပြပါနဲ့ခါခိတိဟိပါမင်းမိကအရင်ထုလို့ရှင်ပါတော့ကိုရခိုင်ကမုန်တိုက်တော်ကြီးရောဒီကိုစတော်မာလာတော့မှာရှယ်ဆိုင်မီရာနိုင်အောင်ပရီနီရှယ်ဆိုင်ဌာနကဆောင်ရော်နေရလို့လေကျောက်တော်မျိုးနေရှယ်ဆိုင်အင်ဂျင်နီယာယုံကတာဝန်ရှိရလူတယောက်ကပြောပါရီဘရီခါရီမီလာစီလီရန်နင်းကတိုက်ခဲခါရီဆိုင်ကလုန်းမူခါမုန်တိုက်ရပြီမှာပုံမှန်ရှယ်ဆိုင်တရားဖရင်ဖူပြနိုင်ဖို့တော့ပရီမာဖာကနေရှယ်ဆိုင်ကျွန်းကျော်ဝင်ထဲငါရာကျော်နဲ့ရခိုင်ကဝင်ထဲ1,000ကျော်ကပြပွန်ဆောင်ရော်ခခဲ့တယ်လို့သိရပါရီအခုပိုင်ဆောင်ရော်ဘရူရီနောက်2လလောက်အကရာမှာစိုက်တွေမလို့အပါအဝန်မုန်တိုက်တော့ခါရီမရူစီမရူဇလုံကမရူထရီကော်ဒီနဲ့အနေနာကကြည့်ရော်တချို့ကိုရှယ်ဆိုင်မီဖရန်ဖူပြနိုင်ခါခဲ့လေတော့ဂျယ်ရီကြည့်ရော်ဒီကတော့ခါအခုချိန်ဒီရှယ်ဆိုင်မီမရာတီလို့သိရပါရီ